湖北的，就不能湖北那边。把那牛奶都在，都在，都在标呢。啊，标它。啊，把牛。哎，标。把牛。贵州。怎么个在龙门西街里？在龙河头嘞？都偷不来，俺那办公多偷啊了，别等你们嘞，记住呗，记住心里，别在，吃点别在的，完美顾不一下了。我交给他老奶奶家的。你老来多的，好了，他没有见到来多的。哈，哈哎，阿弟，今年了几高米？阿弟，今年了过几百高米？没八多。几米？几米？他老妈没吧？别让别在，他别在，他记住心里，过龙婆干别的，过吃点，就那路。你龙安县的，我也没到小北家了。你都没加入不过，哎，那没来那来的，没都没加入，你落皮的。阿瓜，没弄过来瓜，得老少的，哎，阿拉们家，俺家嘛，我一打打不来啥黑。那边啊，说的真没下，那边啊说的真没下。今天，毕竟那边啊，我姑母来了嘛，哦，俺在县里吧，对啦，那点不没路的。啊，我楼上我别动别动嘛，叫伢里里来，别动别动，爷爷的不别，我这叫伢里来不哩，我的苦啊，我今把把苦么嘞，我今朝没得苗的，啊，那里来的不跟他们洗，啊，哎呦，没得苗那里来洗的，啊不，哎，都是老表，表人那边，我今没包，我上地下了，我都下午骗人家不，我哪里不？都在一里，过阿麦，大麦，现在没有抽烟了。阿古，那不会，那不会比多。哎，我那别在这种地方，你这个个在楼门西街里，这楼阔头嘞，都偷不来。俺那办公多偷过了，别等你们嘞，记住呗，记住心里，别在，吃点别在的，完美顾不一下了。阿古，这个在楼门里家的，那不叫阿古，都叫，哎，都用太多嘞。我讲哎呀，跟侬背抓皮，做抓完没有呢？他们做抓皮老皮没，做皮哦，够的，够那够没是咯？哎，够那我挣天嘛，少呢？俺去家里呢，先皮包没啦，他们没来皮包那边没啊？加油，加油，加油！六十啊，六十啊，就六十三年去嘛？啊，够侬啊？冬天呢，十年那些呢，我也顾家。比多的边，先比多的工，这比前咯，高高猛猛的，哎，到是建筑性的，这在龙门没吧？别到面上，别在他别在在建筑性的，过龙坡街边的，过七的，这那路是龙安县的，我还没到小北家啥，标牌的那片的标，那路下的标，那标部的啥，那片部出的，我们生产也包，还没这个要卖的吧？你看是在看出的，你还在忙不快喏？好吧，好吧的，怎么样？好吧的，怎么样？好吧的，怎么样？比如七楼，比如七点六五，比如七昂，比如七那昂，表昂也昂，就是那边就可以的，接触的一种。哦，在哪吧的？那边咯，就那接触信息第二目标。那边咯，比如我那没得着五天嘛的，对吧？这闹起有拉皮，这闹苦也不是没说，还在俺接触线呢。俺多来车夫叫伢子，我都在俺叫伢子来的，后边来的，俺接触线呢。那种俺都估计也没上学，没出皮了，到拉皮了。这些还像你偷办的，路啊家里这闹估计的，办不白的。哎呦哎呦，都家来家呢，宝贝。那不就蛮累蛮累，蛮累啊你不要，这闹不要嘞。六万的皮子，六万的皮子，超不完皮了。估计的我这二六的，接触性的，人家伢的超不完的就去。二六六，这路二来就去按二的了。我十一来就超不完的呀。后天太路，哎，那边过的呀，二六超不完的，二六路的去那边。哎呀，六万是你俩不认得的。呀？六万是你俩不认得的。哦，龙安是都都，我看什么别的别的别的，比我毛病多啊！龙安龙那家的路这边，我嘛都路边买了，买别的就那路记了，就那路的 video 里边记呗，他不好记啊，被欠的家了。我目的的路撇的，路曾经加一单的，再看路 video 也接触过，喏，你家的八卦的时候，等下样的都对对对对了，对了，啊，我目的路撇的还是比较，
ဝိုင်းထောက်ပံ့ညာပေးရတယ်ပို့ပေးရတယ်အဲ့လိုပဲဟုတ်ကဲ့ကျွန်တော်ဝါတွင်းလေစပြီးတော့တန်ခါအပား4000စာတင်စာကြကိုတော်ဒီတိသရှင်ပါ460အဲ့ဒါလေးကိုကျွန်တော်စပြီးတော့ကိုဗစ်မဖြစ်ခင်ဟိုဘက်က17နှစ်ပုံပဲကိုဗစ်ဖြစ်တော့မှရက်သွားတာအဲ့ဒီအချိန်ကျတော့17ချိန်ဖြစ်သွားပြီတစ်နှစ်တစ်ချိန်ပေါ့ပပီကလူတာပဲဟိုတန်ခါတွေကိုအယုံစွန်းလောင်းတယ်တိသရှင်တွေကိုဆွမ်းဆန်းစေးနေဝတ္ထုငွေလှူတယ်အဲ့ဒါကျွန်တော်သွားပြီးလှူခဲ့တယ်ကျွန်တော်အနောက်လည်းလှူခြင်းသေးတယ်အဲ့ဒါဆူတောင်းနေတယ်အခုကျွန်တော်နေဆိုကျွန်တော်မလှူနိုင်သေးဘူးလို့ကသူနိုင်အောင်ကြိုးစားနေတယ်တိုက်ပြီးဆူတောင်းလဲဆူတောင်းနေပါလေစိတ်ကံသားမှုကအခုကျွန်တော်ပြောမယ်ကျွန်တော်လေအခုကျွန်တော်မှတနေ့တနေ့ကိုခိုးလုံးကပြောတန်ကြားဘူးတယ်ကျွန်တော်ကိုဆရာတယောက်ကပြောရအောင်နော်လူမာတဲ့တနေ့24နာရီရှိတယ်ဆိုတော့လူတိုင်းသိပါလေတဲ့ဒါပေမဲ့မိမိဘဝနောင်တန်တရားမှာကောင်းမှုအတွက်တနေ့ကိုဘယ်နှနာရီအလုပ်လုပ်ပေးနိုင်ရသလဲတဲ့အဲ့လိုမေးဘူးတယ်တနာရီလားနှစ်နာရီလားဆိုတော့ကျွန်တော်တနာရီလဲအမမခံရဘူးနှစ်နာရီလဲအမမခံရဘူးအခုကျွန်တော်89နှစ်မှာကျွန်တော်မနစ်ကိုအိယာထတာနဲ့မျက်နှာတည့်တည့်ရကျွန်တော်ဖះသာရွတ်ပြီးမေတ္တာပို့ပြီးအကုန်လုံးကိုအားလုံးကျေးဇူးရှင်လေးဆိုပြီးမေတ္တာပို့ပြီးကျွန်တော်ဖះမျက်နှာတည့်တည့်အချိန်မှာကိုဒီမေတ္တာရေစင်မှာနန္ဒနန္ဒ၅ပါးမေတ္တာရေစင်မှာဆိုပြီးတော့ကျွန်တော်ဒီရေပလာကိုကျွန်တော်ခရော့ပြီးတော့မှကျွန်တော်ဗုဒ္ဓံသံဃာဆံမိကျွန်တော်သံဃာဆံမိမျက်နှာတည့်တည့်မေတ္တာတည့်ပြီးတော့ကျွန်တော်မျက်နှာအေးချမ်းတယ်လို့ကိုယ်လွန်သွားတဲ့မိဘနှစ်ပါးရောက်ရဘဝမှာအေးချမ်းပါစေတာယာပါစေတိသာအေးရေစင်လို့အေးမြပါစေမိဘဆရာကိုယ်လွန်သွားသောဆရာများအဲ့ကျွန်တော်မြေတပ်ပို့တယ်ဗျာကိုယ်လွန်သွားသောဆရာများရန်ကြီးတွေတို့ဆရာများလှုပ်လှုပ်ဖို့ခိုင်းမယ်ကိုယ်လွန်သွားသောလှုပ်ဖို့ခိုင်းမယ်များကျန်နေပြအဲ့တော့ရောက်ရဘဝမှာနော်ကိုစင့်ဒီမှာရေမြချမ်းသာပြီးတိသာရေစင်လို့အေးမြချမ်းသာကြပါစေတလောကလို့ကျွန်တော်နေ့တော့ကရှိနေတဲ့ယောက်ျားမင်းမလူနဲ့ပြန်သတ်တော်အားလုံးချမ်းသာကြပါစေချမ်းသာကြပါစေကိုစင့်ဖေအဲ့ဒါကျွန်တော်မြေတပ်ပို့လိုက်မြေတပ်ပို့ပြီးတာနဲ့အရံဗုဒ္ဓစီနံဗုဒ္ဓမုနိဗုဒ္ဓဗုဒ္ဓဗုဒ္ဓဆယ်ကျင်ရွတ်တယ်အဲ့ဒါပြီးရင်ကျွန်တော်တိဋ္ဌိစီစာတိဋ္ဌိဝဒတိဋ္ဌိစီရတိဋ္ဌိကမှကျွန်တော်28ခေါက်အဲ့ဒါကျွန်တော်ပြီးတော့မှကျွန်တော်ကအဲ့ဒီခွန်းကဖျားတာဒီဘောဖြစ်ကျွန်တော်ရွတ်တယ်ရွတ်တယ်ရွတ်ပြီးတော့အကုန်လုံးမပြတ်တာပို့ပြီးမှမျက်နှာကျွန်တော်မျက်နှာတို့ပြီးတော့ဖျားကမ်းမှရှိတယ်မှထိုင်ကျွန်တော်3နိုင်လောက်ကြာဒါပရိစိတ်တာမပေါဘူးရွတ်တာဖတ်တာပဋ္ဌာန်းရွတ်တယ်မာသမယတို့ရွတ်တယ်မြင့်တာတို့ရွတ်တယ်ခန္ဓာတို့ရွတ်တယ်မနေ့တိုင်းတော့နောက်ပြီးတော့ကျွန်တော်တို့နတ်ချက်ကတော့ရွတ်တယ်အဲ့ဒါပြီးလို့ရှိရင်ယန္နတုတ်မဟာသမယတုတ်အာရဏာရိယတုတ်ဈာနာပရိတ်တော်နောက်ပြီးတော့ကျွန်တော်ဘုဇင်္ဂတုတ်ပုပ္ပန္နတုတ်အဲ့ဒါရွတ်တယ်အဲ့ကျွန်တော်၃နာရီဟောကြားမှပြီးတယ်အဲ့လိုအချိန်နေနေပြီးလိုက်ပြီးတော့ကျွန်တော်ပတိစိတ်တရားနဲ့ဘာလဲဆိုတော့နေ့စဉ်နှစ်ချက်ထိုးသုံးနာရီဖြစ်သွားတယ်အိမ်မှာနေအဲ့လိုနေအဲ့ဒါဖြစ်သွားပြီးတာနဲ့အထမင်းမှာစားပြီးဒီမို့ချိုးပြီးနေ့လယ်ပိုင်းပတိဆက်စိတ်အဲပြီးလို့ရှိရင်ခဏတစ်ဖြုတ်နားပြီးအခုအိမ်မှာအလုံးမရှိဘူးဆိုရင်ညနေပိုင်းပြန်ပြီးကျွန်တော်ပတိဆက်အချိန်ကြီးအများကြီးပဲအခုလည်းကားပေါ်မှာကျွန်တော်လာရင်ပတိဆက်ကြံသေးတယ်အခုကျွန်တော်ပြန်နေစိတ်မဲ့ပတိကြံသေးတယ်နော်ထက်ထက်တိုးလို့လာတချိန်ကြီးအများကြီးရတယ်တခါလေအိယာနေလန့်နိုးရင်ရောင်းရင်ကျွန်တော်ဖျားသားကြီးဘာမှရွတ်နေတယ်တရားအဲ့လိုဖြစ်တယ်ဒါကျွန်တော်89ရဲ့အတွေ့အကြုံပဲဘာဖြစ်လို့ဆိုတော့အချိန်မရေးတည်သွားနိုင်တယ်နော်နှစ်ဖြင့်ကဆိုတာစိတ်မရှာနှစ်ဖြင့်ကဆိုတာစိတ်မရှာဒီနေ့ပြီးရင်နှစ်ဖြင့်ကကိုကိုဘိုးလင်းတော်မှာဩငါအသက်ရှင်နေပါလားကြလားနေတာပုံမယ်လုပ်မယ်အဲ့တော့89ရဲ့အတွေ့အကြုံရတော့တတ်နိုင်သမျှဘာသာရေးလုပ်မယ်တတ်နိုင်သမျှအမှုပညာလေးတွေကိုထမ်းဆောင်သွားပါမယ်လို့ပြောကြလို့ပါရဲ့ဗျာကဲကျွန်တော်ကျေးဇူးရှင်ပေးတဲ့ဒီအားလုံးကိုဂျိုသေးစွာနဲ့ရှ िख ိုးပြီးတော့မြေတာပို့ပါရဲတက်89ကနေပြီးတနိုင်သမျှအသက်ရှင်အောင်ဆုတောင်းပေးကြပါနောက်ပြီးတော့ကျွန်တော်ကိုစောင့်ရှောက်ခေးတဲ့ကျေးဇူးရှင်အားလုံးကိုလည်းကျေးဇူးတင်ပါတယ်မသေးခင်လည်းတနိုင်တဲ့ဘက်ကအမှုပညာတာဝန်လေးကိုထမ်းဆောင်ပြီးတော့ပေးတဲ့ယူကျေးဇူးဆက်ပါမယ်ကျန်တဲ့အချိန်လေးယူတော့ဘာသာရေးလုပ်ပါမယ်အခုတို့နေအောင်နေပါမယ်ကျွန်တော်အားလုံးကလည်းကူညီပေးကြပါလို့မေတ္တာရက်ခမခင်ဗျာ